Okay, ဒါဆိုရင်ချက်ချက်အစီအစဉ်မှာဆိုတော့လင်းနဲ့အတူပေါ့နော်ဒီနေ့တကြံအကြနေလီမှာတကြံအမှတ်တရလေးတွေချက်ချက်လုပ်ဖို့အတွက်တိုင်မြင်ထားပါတယ်ဟုတ်တယ်ကြို့ကြလူတိုင်းမှာတကြံနဲ့ပတ်သက်တဲ့အမှတ်တရတော့ရှိမှာပဲရှိတယ်တကြံဆိုအိမ်မှာအနားယူတဲ့သူတွေလည်းရှိတယ်ခရီးထွက်ပြီးတော့ဗန်းဖြည့်တဲ့သူတွေလည်းရှိတယ်ပြီးတော့စတူဒီတာတွေကျွေးပြီးတော့ဒိတ်အဲစတူဒီတာကျွေးတဲ့သူတွေလည်းရှိတယ်တရားခန်းဝင်တဲ့သူတွေလည်းရှိတယ်ဒိတ်ထံဝင်တဲ့သူလေဒိတ်ထံလေအဲ့လိုတကြံ9ရက်ဆိုရင်မြေတာတနေ့ကိုတရားရှိခောက်ရွတ်တယ်ဟုတ်ကဲ့တကြံ9ရက်ဆိုတနေ့ရက်ကတော့တက်စီရွတ်တာပေါ့နော်ဘယ်နှခောက်ရွတ်လဲမမီးရအောင်နော်ဟုတ်လားတက်စီဆိုတော့ဘယ်လောက်လဲပေါ့တက်စီဆိုတာအမှတော့တနေ့အခု18ကို19ခောက်ရွတ်တယ်19ခောက်သဘောပေါက်ပြီမကြည့်ဘူးအဲ့ထက်ကိုမကြည့်ဆိုတော့16ခောက်ပေါ့ဟမ်16ဟုတ်ကဲ့ပါအဲ့တော့လင်းတကြံလင်းရဲ့တကြံအမှတ်တရလေးသိချင်တယ်ဟုတ်တယ်လင်းမှာအမှတ်တရအများကြီးရှိတယ်အမတ်တရရမမာဗမာပြည်အမတ်တရမပြောဘူးဟဲ့ဗေဒဇန်ရဲ့စီကိုခင်းကြီးသွားတဲ့အချိန်မှာအမတ်တရတစ်ခုပြောပြမယ်ဟဲ့ပြောပြသိချင်တယ်အဲ့ဒါတော့တကယ်ကိုတကယ်ကိုစိတ်ကရဲပါလားတကယ်တကယ်အဲ့မှာလင်းအဲ့တက်တက်ကကြာတော့လင်းကအဲပဲရစ်မှာမိတ်ကကြောင်ပွားတက်တာပွားတက်တော့ဒီဟိုမှာ Facebook တပိုင်းတုံးတော့ဘာတချမ်းရဲ့ကြီးဆိုမနှောတွေကပြက်တာအေးဘောတရိယာရန်ကုန်ကလူတွေကလေမုံလုံကြီးဘော်တွေစားပြလိုက်ဟုတ်လားမုတ်ကြစီတွေတောက်ပြလိုက်အခိုးရိုင်းမယမ်းပြလဲစားချင်းတယ်ကိုကပြဗမာအစားအစာမတ်တဲ့သူဆိုတော့လေငယ်ချင်းတွေကလေဒီမှာဒီနေ့ဗထောက်ပန်းပတ်ကျမဗထောက်ပန်းနေငူဝါပန်းနေကျမမဟုတ်ကွာအစားတောက်ကစားတောက်မိခင်တုပ်လေအစားတောက်ကရမော်လေကိုလိုချင်အစားတောက်နဲ့မြားလို့အနှံ့ခံမိလိုက်တဲ့တယောက်ဆိုကွာမုံလုံကြီးဘော်စားချင်းတာအလဲလို့ဗမာဆိုင်လေးရှိရင်ကောင်းမှာပေါ့နော်အဲ့ Paris မှာဗမာဆိုင်မှာရှိရှိတယ်မရှိတော့စားချင်တာစားချင်တာစားချင်တာအဲ့လိုလေမင်းအဲ့လေဘာမှမတိုးတော့ဘူးစပါကက်တီလည်းအရန်စားချင်တာဘာဆိုင်ဗမာစားစားချင်တာအဲ့ကိုက်အဲ့ပြည်သက်ကအစင်းနေမြင်လည်းမမတ်ဘူးမတ်တော့ဘူးကျွန်မအဲ့ဘုံလုံးရေပေါ့ဘူးပေါ့နော်ထညက်ခဲကြီးကြီးနဲ့အဲ့မှာစားရမှာဘူးပြောပါထညက်ခဲကြီးကြီးနဲ့ပေါ့နော်၃ပကံလောက်စားချင်တာအေးဘုရား၃ပကံ၃ပကံစားချင်တာပကံဆက်ကချိုးနေရရသေးတယ်အကြာနေအကြက်မျိုးစားချင်တာအဲ့နဲ့အဲ့ရဗမာအကိုတရားကတော့အဲ့ပဲရစ်မှာဗမာနဲတဲ့14ရောက်လားအဲ့လားပဲရှိတော့တော်မလုံစားကြဒေါသတွေကထွက်ရပြဗမာစားရင်ကိုယ်စိတ်ကိုလုံမကြရဖြစ်လားဟောလုံမကြရဖြစ်တယ်ဗိုလ်မတွေဖြစ်ပြီးခါတယ်ဗမာရလို့ဆိုဂျာမနီမှာရတယ်တဲ့တော်ဗမာဆိုင်ရှိတယ်တဲ့ဂျာမနီအဲ့ဒါအောင်တော့ပတ်စံအကုန်ခံပြီးတော့အဲ့ယိုလေးကျမလေးချက်သားက62ချက်အကုန်ခံပြီးတော့ကျမလေးဘုံလုံးကြီးပေါ်သွားစားကဲဂျာမနီကိုသွားဂျာမနီကိုစားတာဩတကယ်ယူအမှတ်တရကြီးပဲသူဟာဟုတ်တယ်နော်အမှတ်မဲ့ရမြန်မာတွေကမရဘူးမရဘူးကတွင်အတီးတာမင်းကစားတယ်ပြောရအောင်စားခြင်းလေအဲမုံငင်းကစားအဲ့စစ်တကြံဆိုရင်တက်ကမုံလုံးကြီးပေါ်စားခြင်းတာနော်ဘာလဲမလဲလို့မရဘူးလေမြတ်တော့ငရုတ်သေးနေတာအဲ့မုံလုံးကြီးပေါ်လေခဏခဲသေးရင်မနှောပြက်သေးတာနော်အမေကိုကကိုအဲ့ကိုစားရဲခစင်းနေလေဒါခဏခဲသေးလိုက်တာသေးလိုက်တာခဏခဲကြီးကြီးနဲ့ကောင်းငင်းသားလေးလည်းကောင်းကောင်းလေးငင်းသားအီလေးနဲ့ဟုတ်တယ်အုံတိလေးကနွိနွိလေးနဲ့အဲ့ဒါလည်းပူပူနွိနွိမှစားကောင်းတာဟုတ်တယ်ဘယ်မနဲ့ပြီးပြီးညမှစားခဲမာတာပြီးလို့ဆိုမစားနိုင်ဘူးအဲ့လိုစကိုရီးယားအဲ့လိုမျိုးလေးဆဲဆဲပြီးတော့ဆဲဆဲပြီးတဲ့အချိန်မှာ3မိနစ်လောက်နေပြီးအေးသွိုက်ပြီးတဲ့အချိန်ကြလို့ချင်းစားမလို့ရန်ကောင်းပူပူနွိနွိနဲ့အဲ့လိုကတကြံမလို့ရင်ကကျန်တဲ့အချိန်မှာလည်းရောင်းနေနေရရှိပြီမြေတကြံကားလာစားတဲ့ခံစားချက်ဘာနဲ့မှမကြံမှုကကောင်းတာဟုတ်တယ်အဲ့မှာလေးအဲ့ကြိုက်ဘာသာလဲမုတ်လက်ဆောင်လည်းတောက်ကောင်းဟုတ်တယ်ရွှေအေးလေးနဲ့ရွှေအေးရလည်းကောင်းတယ်အမုံးလက်ဆောင်အဲ့ဒါမုံးလက်ဆောင်ကတော့ပို့ပြီးတော့လွယ်တာပေါ့နော်တမျက်ရည်လေးနဲ့မုံးလက်ဆောင်ပဲလေးနဲ့အဲ့လိုတချမ်းဆိုရင်တော့လေအဲလင်းကြတော့လဲတာထက်လေဟုတ်အဲ့လိုမျိုးအဲ့လိုစတုဒိတာတွေကြွေးရတာပျော်စရာကောင်းပျော်တယ်ကိုပျော်တာပေါ့ပီတိလေးဖြစ်ရတာပေါ့ဟုတ်တယ်အဲ့လိုစားစားတောက်တော့အဲ့လိုပူပူရှင်းရှင်းတဲ့လေတချမ်းထားပေါက်ချွေးရမ်းမတော့ဖြစ်ဟုတ်တယ်တချမ်းနော်ကီရီယာပူပူပြီးတော့လေအခုလေဘိုင်းကနေခင်စိန်ဖြစ်မယ်လေကိုဟာသိတယ်မလားတချမ်းစားပဲမျှော်တာဟုတ်တယ်လင်းကတော့အစားတောက်တချမ်းနဲ့အစားတောက်လေးတွေးပြီးပြောရတယ်ဆိုတော့ကတော့အခုပြောနေတဲ့တရိယာမီရတခါငွေတော့ကဒီကစားခဲ့ရတဲ့ခံစားချက်ဘာလို့ဆိုအဲ့တုန်းကအသက်ကြီးလာတော့လဲဆိုတော့တို့ဆိုတာဝန်နေနဲ့ဟိုရင်းတော့ဆိုလို့ရှိရင်ဟိုဆိုရာကာရာတွေကိုရိုက်ကူးရေးလောက်ရတယ်ဒါပေမဲ့လေဟိုကားနဲ့လည်းတစ်ခေါက်တက်တက်မှာတစ်ခေါက်လဲဘူးတယ်ပြီးတော့မန်းနဲ့လည်းတစ်ခေါက်ထိုင်မှုတယ်ရီးစားရီးစားဟိုကလေးအလုပ်ဝင်ပြီးတစ်နှစ်ကျော်လောက်မှရတာဆိုတော့ရီးစားတော့လျှောက်ပါတော့ချုပ်သေးပေါ့ချုပ်သေးပါနော်ဆိုတော့အဲ့တော့လေဘလောက်ပဲအသက်ကြီးလာတဲ့အခါမှာမတူညီတဲ့ပုံစံလေးနဲ့ဖြတ်တန်းရပါစေငွေတော့ဖြတ်တန်းခဲ့ရတဲ့တကြံကိုလေအခုတစ်ထီလည်းမှတ်မိရဲ့အဲ့ခံစားချက်ကလည်းဘလုံးမပြောင်းမရတော့ဘူးအဲ့ဒီဆိုတော့ကဝမ်းခွဲတွေကစင်နေများတယ်မောင်နှမတွေအများကြီးနေပြီးတော့အဲ့တော့ကိုရီးယားစဲကျော်တက်လေးပေါ့အဲ့တော့အတော်တွေကကိုရီးယားရေပတ်ချင်တယ်လမ်းထိပ်မှာရေပတ်ချင်တော့အုံးလက်မန်းတက်အဲ့တော့မှတ်မိရဲ့ဆိုတော့ဘူးအဲဟုတ်တယ်တိုင်ကြီးတွေချတာလေအတော်တွေကရေတွေကဲ့ပေးတယ်ရေတွေတဲပေးတယ်ပြီးတော့အဲ့ဟိုရေပိုက်တွေနဲ့လည်းတွေချတယ်ကားလမ်းမကြီးမှာအဲ့ကိုတငယ်ချင်းတွေလည်းအများကြီးရှိတယ်ကိုမောင်လေးရောညီမလေးရောရွယ်သူညီမလေးရောရေပိုက်ရတဲ့ခံစားချက်အဲ့ချိန်မှာဘာလဲဆိုတော့ကိုရီးယားစေကျော်တက်လေးဆိုတော့အတော်တွေကလည်းသူမတွေကိုထိုင်ဆောက်ကြည့်နေရအနောက်ကနေပြီးရောလေဒါပေမဲ့ကိုရီးယားတော့ကစားဖို့ပဲကွာအာရုံရတာပေါ့နော်ဆိုတော့အဲ့တုန်းကခံစားချက်ကဟိုလေဘာလဲမှမတူဘူး
တိလားအဲ့ဒီတွေကဖြတ်တန်းခဲ့ရတဲ့တကြံကလားအဲ့ဒီတကြံပုံစံကလေတကယ်လည်းမျက်နှာစရာကောင်းတယ်ပျော်ရွှင်စရာလည်းကောင်းတယ်ဘာနဲ့မှလဲလို့မရဘူးပူပင်ကင်းကင်းနဲ့ပေါ့နော်အုံးလက်မတ်တကြံအုံးလက်မတ်အုံးလက်မတ်မှာမုတ်တီကျွေးကြတယ်နော်စတုတီသားတွေကြီးအာမုတ်တီဝိုင်းလို့မလို့ရေပေါ်ရီလုံးအဲ့ရောက်စားဟဲ့ငငယ်ရောဆက်လို့ဗမာကျွေးလဲလိုက်စားလိုက်စားစားရတာကျတော့တမင်းကရေရေပတ်တိုင်းလည်းမကြိုက်ဘူးအော်တကယ်အစားအသောက်ကိုတကယ်ချစ်တာပဲချစ်တာချစ်တာလို့အစားအသောက်ဘယ်နာကောင်းလဲလိုက်ကြည့်တာလေဆိုရင်ဒီမှာဆိုအဲ့လိုလမ်းထဲမှာရက်ခွက်ထဲမှာဆိုရင်တငယ်ချင်းကမိန်းကလေးတငယ်ချင်းဆိုရင်တက်ရောက်ပဲရှိတာဤသက်ဆိုရင်ညီမလေးပဲရှိတာကျန်တဲ့သူအကုန်လုံးကယောက်ျားလေးတွေပဲယောက်ျားလေးတွေနဲ့ပဲဟိုကိုယ့်ရဲ့ငယ်စဉ်ဘဝအဖြတ်တန်းခဲ့တာလောကယောက်ျားပုံစံမျိုးပဲအဲ့လိုမျိုးနေခဲ့တာစပိန်စီးပါဆိုယောက်ျားလေးအဖွဲလိုက်တောင်းအောင်နဲ့အဲ့လိုမျက်စိနောက်လောက်တဲ့အထိဖြစ်ခဲ့တာဆော့ခဲ့တာဆော့ခဲ့တာအဲ့လောက်ထိဆိုတော့လေအဲ့လိုတကြံရပြီဆိုလဲလေအဲ့လိုရေပြုတ်တနတ်တွေတနတ်ဆိုလဲအဲ့လိုလှလှជីជីအဲ့လိုမျိုးလိုချင်တာအဲ့လိုမျိုးပူစားတာပြိုင်ရတယ်ပြိုင်ရတာပြိုင်ရတာရေခဲနဲ့ပတ်တာဟုတ်တယ်အဲ့လိုရေခဲတော့နေရေခဲတော့နေဆိုတာလေအဲ့ဒီခါကျရင်ရေခဲတွေဈေးတက်ပြီဈေးတက်ပြီဆိုတော့အဲ့ဒါ site site ကိုင်းနဲ့ရေခဲတော့နေလေအင်းအမှားရည်ရယ်ဆိုရေခဲတော့နေအင်းရှိရတိုင်ရထဲနော်ဖွဲဖွဲရေခဲဟိုကကိုပတ်လိုက်ရတဲ့အခါကျရင်လေအဲ့လိုသူများအေးဟိုအဲ့လိုဟောအေးလိုက်တာဆိုတဲ့ဟာမျိုးလေကြည့်ပြအရင်ပြောနေတာဒီရေခဲတော့ရှိတဲ့မန်တက်ကခုံးစားတာလေရေခဲတော့ဘယ်မန်တက်မှာတော့ကိုယ်အုံးလက်မန်တက်ချင်းတူတူတောင်ဘယ်မန်တက်မှာတော့ရေခဲတော့ရှိတယ်ဆိုတဲ့ခံစားချက်မလို့အဲ့ဒါဘောရဲ့ပျော်ရွှင်မှုတစ်ခုပဲသူများအေးဝါတာသူများမျက်နှာထိဝါတာခွက်ဆောင်ခုတ်လိုက်တဲ့အခါကျရင်နာဝါဆိုငယ်ဝါအဲ့လိုမျိုးစိုးခဲ့တာပေါ့နော်အစိုးလေးပေါ့နော်အဲ့လိုအပြူရွေရောက်လာပြီဆိုရင်ဘာဖြစ်ကြလဲဆိုတော့မန်တက်ထိုင်နေပြီအဲမန်တက်ထိုင်မို့ပတ်ဆက်စုပြီမန်တက်ထိုင်မို့မန်တက်လက်မဖိုးဝယ်ပတ်ဆက်နေစုပြီအာတစ်ကက်ဖိုးဆိုတော့တစ်ကက်ဘဲတစ်ကက်တော့ဈေးတက်သွားပြီဆိုတော့မဖြစ်ဘူးမဖြစ်ဘူးပေါ့အော်ဒီဝယ်မှာပဲဆိုတော့အဲ့လိုပဲပတ်ဆက်စုကြတယ်ဈေးကထိုင်ချက်တစ်ရှိကြလေခွဲဝယ်တာရှိတယ်လေခွဲဝယ်တာရှိတယ်ခွဲဝယ်တာရှိတယ်ဟိုမန်တက်မှာတကယ်အဲ့ဒါဈေးကြီးရယ်အော်ဒီဆိုရင်အော်ဒီဆိုရင်ပို့တန်တယ်ဈေးကြပြောတယ်အချိုးနေလေအချိုးနေခပ်ပြီနော်အာမန်တက်ဆိုဘာကိုမန်တက်ညနေပြန်လာရင်ရှားတာခုတ်သွားတာအာမန်တက်တနေ့ကုန်ရှိနေတယ်ကိုလျာကိုလျာတည်တယ်ဗျာတကယ်ရှားပြီးတော့နော်ဈေးပေါင်းဆုံးလေအသားပြေချောက်တနေ့ကုန်လေတနေ့ကုန်ရေးဆက်တယ်အဲ့လိုလေးရေမှုနဲ့လောင်းသွားတာနော်ဒါပေမဲ့လည်းပြောနေပေါင်တာတွေလိမ့်နော်ပေါင်တာတွေလိမ့်အဲ့လိုလေးအဲ့လိုမျိုးအပြိုပေါ်ဝင်တဲ့အချိန်ကျတော့ဒီလိုလိုမျိုးဖြစ်ချင်ရပါမယ်အဲ့ခါကျရင်တော့အဝတ်အစားအစားပြင်ဆင်ရသေးရလေးတဲ့မှာမန်တက်ထိုင်မယ်ဆိုရင်မန်တက်ထိုင်တဲ့အဝတ်အစားပါရှိတယ်မြင်မှန်ဘလို့မြင်မှန်ဘလို့ထောက်ဘလို့ရောက်ဟုတ်တယ်အဲ့လိုလက်ကောက်ကဘလို့မျိုးလက်သေးကဆိုရဘလို့မှပေါ်မှာဟုတ်တယ်အဲ့လိုမျိုးတတော်ပြောနေသလိုပဲအခုတော့ဟဲ့ဟဲ့ကလေးတွေကလေးတွေကဘလို့ထိုင်ကြသလိုပဲနော်ကိပြမနေဘူးပြန်သွားတာတိတ်ခတ်လေးပါဒါပေမဲ့တကယ်လည်းပြောပါဘူးရမတရားဘွားလေးပြောခဲ့တာလေအစားတော့ငတ်တာရေပြောခဲ့အဲ့တော့ဆလတ်တို့တချံចောင်းလေးပြောပြပြီဆိုတော့အဲ့ဒါကိုခေါ်ဖို့အချိန်ရောက်လာပါပြီဟုတ်တယ်အဲ့တော့ဇနီးဒီနေ့ဖိတ်ခေါ်ထားတဲ့ celebrity guest ကတော့မမချောချောလေးမော်လမြိုင်သူလေးပေါ့နော်အရင်ချစ်ဖို့ကောင်းတဲ့ညီမလေးဝေလာရီဖြစ်ပါတယ်အဲ့တော့မင်းသမီးလေးဝေလာရီကိုဖိတ်ခေါ်သွားမှာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ညီမလေးလားလာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါဝါမင်္ဂလာမင်္ဂလာပါညီမလေးကျူစီရလေးကျူစီရလေးဝေလာကိုချစ်ရင်ဘယ်သူကိုပြောရမလဲမမေကိုပြောမမေကိုပြောရမယ်အနီဝေလာကိုချစ်ပါတယ်ဟုတ်ရှိမမေရှိရဟုတ်ပါကဲအဲ့တော့ဝေလာရောက်လာပြီဆိုတော့ပရိသတ်တီတိချင်တဲ့မိကွန်လေးညီမလေးခဏနေကြရင်နေမယ်နော်ဖြိုးစင်စစ်မယ်မလားဟုတ်စင်စစ်ပါမယ်ဟုတ်အဲ့တော့မိကွန်လေးနဲ့ပြန်ဆုံပါမယ်ရှင့်